ကျင်းပပြုလုပ်နေတဲ့ KBZ Bank United Cup ဖိတ်ခေါ်ပလာဘောလုံးပြိုင်ပွဲမှာလက်မှတ်ဈေးနှုန်းတွေမြင့်တက်ခဲ့တာနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကပြန်လည်ရှင်းလင်းခဲ့ပါတယ်။ဘာကြောင့်လက်မှတ်ဈေးနှုန်းတွေမြင့်တက်ခဲ့တာလဲ။ဘောလုံးအဖွဲ့ချုပ်ကရောဒီအတွက်ဘလို့ပြန်ရှင်းခဲ့လဲ။စာရီကိုသတင်းအေဒါကိုရရင်ထီးကစူးစီးတင်ဆက်ပေးမှာပါခင်ဗျာ။မန္တလေးမြို့မန္တလာသီရိကွင်းမှာကျင်းပနေတဲ့2016 KBZ Bank United Cup ပြိုင်ပွဲမှာကွင်းဝင်လက်မှတ်ဈေးနှုန်းတွေမြင့်တက်ခဲ့တာနဲ့ပတ်သက်ပြီးမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကပြန်လည်ရှင်းလင်းခဲ့ပါတယ်။2016 KBZ Bank United Cup ပြိုင်ပွဲကွင်းဝင်လက်မှတ်တွေကအထူးတန်း3000ကျပ်ရိုးရိုးတန်း2000ကျပ်ပါပြိုင်ပွဲရပါเนาะကျွန်တော်တို့က U19 အဆင့်အတွက် International ဖိတ်ခေါ်ပြိုင်ပွဲပထမဆုံးလုပ်တဲ့ပွဲဖြစ်တယ်ပေါ့เนาะဟိုဒီပွဲက AR Bank Cup ပွဲနဲ့ပါကွာလဲဆိုလို့ရှိရင်ကျွန်တော်တို့က duration ရှည်သွားတယ်ခင်ဗျ duration ရှည်တယ်ရှည်ရတဲ့အကြောင်းမဟုတ်လို့ကျွန်တော်တို့က22 24 26 28ကစားမယ်ပေါ့เนาะဆိုတော့အဲ့ဒါအပြင်ကိုကျွန်တော်တို့ကဟိုဖိတ်ကြားတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်လို့အသင်းတွေအားလုံးရဲ့လေယာဉ်စရိတ်တွေတက်ခုနေထိုင်ရေးစရိတ်တွေအဲ့ဒါတွေအကုန်လုံးကလည်းရှိတယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံမှာဇူလိုင်လအတွင်းကကျင်းပခဲ့တဲ့ AR Bank Cup ပြိုင်ပွဲတုန်းကကွင်းဝင်လက်မှတ်ကြီးကရိုးရိုးတန်း1000အထူးတန်း1000ပါမြန်မာ National League ပွဲစဉ်တွေရဲ့လက်မှတ်ခဇင်းတုန်းကတော့အထူးတန်း1000ရိုးရိုးတန်း900ဖြစ်ပါတယ်အနေနဲ့ပရိသတ်ကိုပန်ကြားလို့တာကတော့ဒီလက်မှတ်1000ပေးဝယ်ကြည့်တယ်ဒါဒီကျွန်တော်တို့မြန်မာလက်ရွေးစင်ဘောလုံးအသင်းနဲ့ဘောလုံးလောကတိုးတက်ဖို့အတွက်ပရိသတ်ရဲ့direct support ကိုပေးနေတာ ਨੇ အတိတ်ပဲအတူတူပါပဲဒီပတ်စံနေရာလဲကျွန်တော်ဘောလုံးဖြုံမျိုးထုတ်တက်ယူมาပဲပြန်ပြီးတော့သုံးရတယ်ပေါ့နော်ဘောလုံးဖွဲ့ချုပ်ကလည်းတစ်နှစ်ကိုကျွန်တော်တို့ကဒေါ်လာ2,000-3,000အများနဲ့ဟိုဥက္ကဋ္ဌဆိုက်ပြီးတော့လုပ်ပေးနေရတာပေါ့နော်ဒါပေမဲ့ရေရှည်မှာရက်တည်သွားဖို့ဆိုရင်ဒီ model မျိုးနဲ့မဖြစ်နိုင်တော့ပဲ ਨੇ ကျွန်တော်တို့က collective approach ပေါ့နော်အားလုံးဝိုင်းပြီးပါဝင်တဲ့ဟာမျိုးဖြစ်အောင်လို့ဟိုစဉ်းစားရတယ်တပိုင်းပေါ့နော်အဲ့ဒါလေးကြောင့်လည်းပါတယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တို့2000တွင်းမြင့်ပြီးသတ်မှတ်ထားတာဖြစ်ပါတယ်2016 KBZ Bank United Cup မှာကွင်းဝင်လက်မှတ်တွေဈေးတက်ခဲ့တာနဲ့ပတ်သက်ပြီးမန္တလေးမြို့ကန်ပြည်သက်တွေကဝေဖန်နေကြသလိုကွင်းအတွင်းလာရောက်ကြည့်ရှုမှုနှုန်းလည်းကျဆင်းနေပါတယ်မြန်မာနိုင်ငံမှာကျင်းပမယ့် ASEAN Suzuki Plus ပြိုင်ပွဲမှာလည်းလက်မှတ်ဈေးနှုန်းမြင့်တက်ဖွယ်ရှိနေပါတယ်